lisasi asapur pa ba khado pa sitop rayu khisi asapukhi kisak lo tuklu opladi ba don ne tuklu te di ba hokho lo khodo ne da ilap lo lo kisak kisani ne mi ywa asusu akha khalo sitop rayu khosi khui asapukhi si khui tulakhi si nui awada ko ko thasu yo o ne da i ne mi yipa yigasa do ta uki kho ke ya alle lo yigapa ole yu phowe ko sik ko lo thathane hokho asapa da phar ke lo yiblu yu phone yigapa le awo asusu akha kha do yita alo alo ni ko uga sukle do oni lo yo ba sado de sita asapo nui tilukhi nukuta tata do nitini ywa sik ko a nukune ta teta le agi aklo ti alle ba ke ya thatu to do mu kho lo nagama di le yo ne blu pu de ke lo negati nya munu ti mi le ata thone thone ho ko dolle ni pole de ke lo daniela sado khi asapo khi si so daniela ko tota do si weda moywa bata so gi o aso so akaka de ke age di i takuti dota aso akomo o wedo olo sitop tra yu de ke ya de si asapo de ywa si ba yi gasa seno le yesu thwe ti yipa ni du ni dale no kho yo lo ni de ke takuto do sado ta si asapo khi yo ko oku opwe ba phu do tamana do si ywa ni mi mata de ga le mi de mi ba di ni do yo ka ba pho ba ya do hu ba phu ta do ko tho to ro de pa ywa ami ni lo si thop tra yu de ke ya khi asapo de si kho ta i ka ba kwe ata lo pa sunya de so awo do pa lo akaba te ata de ke lu ki si thop tra ywa lo wi sa ya sa do lu si kho asapo de si khu tu bu tu ta su yo o ka na ta i de ke le akho ti li li ye de ko to khu tu ta ba လာအိုထတလီလီနေယိုခနီလောဒေါခေကနီဤကဆိုင်ဝမဲလောယာဒေါအသလောစီထပ်ပရယုကောအစပုတေဒေါခွီတေယွာပကဆာနမီလဟခောဒဘိညာနေဂေစီဒိုလေနပနလာကိုပလမှုခုအလုလောခွီယွာပကဆာနမီလဟခောဒဘိညာမီအဂေစီဒိုလေတေယဟတောတာဆဒိုခီအစပခီစီတေပလအတမအဖုခွနီတောဘဒေါပနောတကပါမမေပလာအလောအလောဖုခွနေဥစိကတော်ပါလောစဖနိယဆဒုတ္တအစပုတ္တိနွိယောနကဆောလနတကိပုနေတအဆုလကဥကေခောကေတလောကတုပိတညောလနဖောခိုဥဒအတုခိတခုလောကိုဥဝိလအတဲအပုဒောကတုပုသပုလနဖောခိုဥဒတတခုအတော်လောယုစုအဆဒုတ္တအစပုခွိယမလောလိနာလိတမေပါပါစုနတဒောတိတဟောတကေပလီတတကေဘယုတတကေအဂတိဤယောနကဆာအိုဒနာဖဲနေလက်တာတပူလာလာလောဝိဆာယဆဒိုလူစီတအစပုတစီတအဂဒီဤယဒယောနကဆာဤဟိခနစုထွဲဒောစီလနာပလီတတကေယမဆလီနာလီယမဆေအစဒိုလူအစပုတစီတအဂဒီဤယောနကဆာမိကဆာလအသာကညောတတကတလေတဒဘာနာဘာဒောတမဟာဂောဘာနာဘာဒေါတတပိနောဘနပါတဖအတအလောအလောလအဆူတတော်အဘာစီထပ်တရယူနီစီတအစပခီစီယေမိမတအဝလယောလမခုတကလည်းဒေါ်လနာအမညာနေတပယတလောပအလောဟခုကလနောရကဘာဒေယဟတရာဆဒိုလူစပတစီခီကွာတတိဘယောနောရခောနောရကဘာပမေအလောကွေလောကတတော်ယောအဝဆဝဲလပပူဒေါ်အတအတကွေလထပွဲထလပပူလောဝိဆယဆဒိုယစီယေအစပခောအဂေဒီဤယတဆုကမုတ်တမေဘတတဆုကမုတ်ဘာဒတုကလတမေဘယကလဘာယောစီဝေဒာတဆုမေလအစဒိုခီအစပုခီတဆောစီဒီယောအတောဘာအဂေဒီဤလနအမေညာနေတတောဘာဒောလဒီပကဆာအတောနေတောဘာစီထပ်ဒရယူဒစီခူအစပုခီယစီဘလီယောနမေယကဆာလောလနအဖောခုနေယတဂေတောယောဟာအစဒိုဒစီနွိအစပုခီစီလွိပါဒီတော့ပလနိဟေလောယကတိဘယလယကပလနိဟေယနေတော့ယတဥလအဝသိကိုဥတော်ရစစ်ကိုဖဲယောအလောလောအဂဒီဤဟောခုအခတိတကလကေတော့ဒီဘတော့နေအေယလောယဟအစဒုတစီအစပခိစီခောတလတစီဒောယဟေလောအလတမူအထုအယောဒောတဟဝဟဝဘဝေနောရခောဘဒောပတဂနိပလနိဘအလယေစုပနောရဂဘယပလအဟေလောအလယတကနိဒုနိကယတခဲလဒောပဂနိပလနိအလယပအစုပတသိနောရဂဘယဒဒယပနီမိတတမီခောလောဖိလိပိယဆဒိုလူယဆပခီစီမောတလကပိုဥဒပပယွာအဆုဆုအခခတကီအာမင်ယိုဟာဆဒိုတစီလူယဆပခီစီတယေစုစီဆတဒစီဘောကဝမင်းအယတော်ကတုနိယဂလူကထာဒောယပကေအောဒောပကေဟဆုအောဒောမနိပူအလောဒောအလောယကောဆဒုတဆပတစီနွီ
ကရတဟိအရဝါဒေါ်ကရတဟိအလအပွဲတီမီလလနိဟဲလောလတကပေါ်အပလက်ထာနိလောတကဒီကဒါမီရေတခကီအကဒူမီရေတိုးဘတ်တော်အဘာတကရီတူအဆဒုခောအဆဖုခုမိမိလပဝဲတာပယွာဥဒကခောလက်တခဲလကဲထော်လောဒေါ်ပူအပဝဲလအဝောဒေါ်ကဆိုင်စုခရီတကခောလက်တခဲလကဲထော်လောဒေါ်ပကဲထော်လောလောယေရမိယအဆဒုတသိခီအဆဖုခီစီနွီကွာကွာယာယွာဤမိတပိတညာခဲလကဆာလောတကောတခဲတမီမီဥဒောယဘကတိယာစီထောပရယုခုစီခီအဆဖုနွီတဥကေခောကေယာဒေါ်ယလကပောဥဝဲဒေါ်ယွာနိလောယီဟီဘအလယတပူပလေအလောနိဥဝဲလယွာအပူနိလောကစီတတဲလောတအဆဒိုဒစီတအဆဖုယေတာအကလမီဂေခီကေထောလောပလအဒေတာတဒေလောပူဒီလေဒီလေမီဂေဒီနတတိညာဘအတုနိနတတိညာဘယွာအမတလေအမတခဲလဒီနိတောလောယေမိုစေအဆဒိုနွီအဆဖုခွီဒေါ်တိညာလယွာနကဆမီကဆအဝဲဒါလောကဆလအကလူတောလအတုနိတအလောအလောဒေါ်တတကညောဒေါ်ပလာအေအော်ဒေါ်တူနီအတမလိုတဖနေတီလော်လဲ့ပွားအစိုးတကထိုးလော်စီထော့ပရယုတကရခီစီလူယီအစဘုခောတမဆပ်ပွားအိုဝဲလဲ့ယွာလဲ့အတေလော်မှုခိုဒေါ်ဟကုတကနီအမီအပူလော်စီထော့ပရယုခီစီနူယီအစဘုလူယီယခေတီတတမီလဲ့ယွာလော်တနေတမီယကခုဒီတိုယကိုအုတ်ကဆုလဲ့ယွာဟီပူဒဆိုဒါယာလဲ့ယကိုကွာတာခီတာလာဘခါဒေါ်ယွာဒေါ်တီကွာတာလဲ့အနုပူလော်တတမီတေအစဒိုခီအစဘုယေအဝေဒီဤယောအဝေတကဒေါ်လယောတော့ပကညောအဘဆန်နိပအဝေတကလောယေမစေအစဒုလူယအစပတစီခွီဒေါ်တိညာလမှုမစတနီဤဒေါ်ဆကမောလနတကိပူလယမိကဆလမခုထာဒေါ်လဟခုလနေတကေအဂတ်အဘစီထပ်တရယလူစီခူအစပတစီအိုခုဂလာဒေါ်တိညာလယမိယောတကေယကိုအထထလပကလူတဖအကလာယကိုအထထလဟခုခလလောမောကဆယကဆုဂိကယကလူကထာဆုရကေပဒုကနာတာဖိုဒီလတာလတာပွဲတစီနေရကေအာမင်